Dine Jansaroma, Guru Shinye Dearo Gu Jana Lubi, Naudo Du Duhui Laja de Luji Jang, Guru Shinha Simon Betuye Levo Debi, Gamma Neng E Quabi, Lu Su Wigu, Clevo Rani Tontin Le Sure Jane, Simon Betu Ba Wen Tibiro Miago, Lugo Pano Danga de Pisu Melu, Gribe Koromujin Jangu, Jaya Bare. ခင်ယေရှုကတငါတဲ့ပေချုနဲ့အပေါင်းပါလို့လူကိုဖမ်းမဲ့တငါတဲ့များဆိုပြီးခိုင်းနိုင်ခေါ်ခဲ့ပါတယ်လူမျိုးတကာကိုဖမ်းသောတငါတဲ့ဆိုတာလူအပေါင်းတို့ကိုဖျားသခင်အုပ်ဆိုးတော်မူသောအရက်တို့တနည်းအားဖြင့်ဖျားသခင်ရဲ့ရင်ခွင်တော်တို့ပို့ဆောင်ခြင်းပါပဲဒီလိုပို့ဆောင်တဲ့အခါအတုံးပြုတဲ့ပိုက်ခွန်ကတော့သရင်ကောင်းဟောကြားခြင်း ကုသခြင်းခွင့်လွှတ်ခြင်းနဲ့ကြည်အေးခြင်းလိုပဲဖြစ်ပါတယ်။ယနေ့ကျမ်းစာတော်ကကိုတော်သည်ဂျေနာဇရက်အိုင်အနီးတွင်ရပ်တော်မူစဉ်လူအစုဝေးတို့သည်ဖျားသခင်၏နှုတ်တော်ထွက်စကားကိုကြားနာခြင်းဟာအထံတော်သို့တိုးဝေလာကြ၏လို့ဆိုပါတယ်။တရားနာရပိသက်တွေကြိတ်ကြိတ်တိုးနေကြတယ်။တကယ်ပဲစာငတ်နေတဲ့တရားကိုကြားနာရလို့လား။ ဒါမှမဟုတ်နားထောင်ကောင်းသောတရားများကိုလိုက်၍နားထောင်နေခြင်းလားတရားဘလောက်ကောင်းကောင်းအပျော်အဟောဘလောက်ထိရောက်စေကားမူကိုယ်တိုင်မကြင့်ကြံဘူးဆိုရင်တော့တရားနဲ့မိမိရဲ့အကျင့်ဟာတခြားစီတီးတန့်ဖြစ်နေမှာပဲကျွန်တော်တို့လည်းမိမိကိုယ်ကိုပြန်လဲစမ်းစစ်သင့်ပါတယ်တရားကောင်းနောက်ကိုလိုက်နေလား ဒါမှမဟုတ်တရားကိုယူပြီးကျင့်ကြံအားထုတ်ခြင်းလားတရားကိုယူတတ်၍ကျင့်ကြံအားထုတ်တယ်ဆိုရင်တော့တရားဟောကောင်းခြင်းနောက်ကိုမလိုက်တော့ဘဲမိမိရဲ့အတ္တဓာတ်၌လိုအပ်တဲ့အကျင့်တရားကိုပြုပြင်နိုင်ဖို့ကြိုးစားလာမှအမှန်ပါပဲသခင်ယေရှုလိုလားတာကပြောင်းလဲတဲ့အတ္တဓာတ်နဲ့ရှင်သန်တဲ့သာရအတ္တကိုရရှိလိုတာပါ ဒါကြောင့်ရှင်ယောဟန်အခန်းကြီး6ငယ်26ကနေ29မှာသင်တို့ဟာငါဧကံအမှန်ဆိုသည်ကသင်တို့သည်တကိုးလက္ခဏာကိုမြင်ကြရသောကြောင့်မဟုတ်ပေါင်မှုကိုစားရွာသောကြောင့်သာငါကိုရှာကြ၏ပျက်စီးတတ်သောအစာအတွက်မကြိုးစားကြပါနှင့်သာရအသက်၌တည်စေခြင်းဟာလူသားသည်သင်တို့ဟာပေးမိအစာအတွက်ကြိုးစားအားထုတ်ကြလောလို့မိန့်တော်မူပါတယ် ဒါကြောင့်ခရစ်တော်ပေးတဲ့တရားအစာနဲ့သူ့ကိုယ်ကိုစားစရာအဖြစ်ပေးကျွေးတဲ့အသားအစာကိုနှိမ့်စင်တန်ဖိုးထားစားသုံးကြပါစို့။တရားအစာကိုအသားအစာကိုစားသုံးကြလျက်ခွန်အားပြုဝါကသာသနာအမှုကိုပြုသောလူကိုဖမ်းသောတန်ခါးတွေများဖြစ်နိုင်ကြပါစေ။